အိမ်ချမ်းမေးဝေးမယ်ဆိုရင်ဒါတွေသိထားတဲ့တယ်လေဟုတ်ကဲ့မင်္ဂလာပါကျွန်တော်နာမည်စိုင်းဝင်မင်းလို့ခေါ်ပါတယ် Rhyme Mirror ဆက်ရဲ့ CEO and Founder တယောက်ဖြစ်ပါတယ် Rhyme Mirror ဆက်ရဆိုရင်ပဲခူးမျိုးမှာတည်ထောင်လာတဲ့နှစ်နှစ်ကျော်ကာလအတွင်းမှာပဲအိမ်ချမ်းမြေအလုံးပေါင်း350ကျော်ကိုအကျိုးဆောင်မိတာဖြစ်ပါတယ်အိမ်ချမ်းမြေဝယ်မယ်ဆိုရင်နံပါတ်1မိမိနေမဲ့ရက်ွက်နေရာဒီနေရာ location ကိုအဓိကရွေးချယ်မှာဖြစ်တယ်မိမိနေမဲ့နေရာမဟာမြိုင်လိုနေရာမျိုးလား socialist မော်ကိုင်းမျိုးလားကျွန်တော်တို့ပြီးတော့ဆယ်မြောက်လိုနေရာမျိုးလားပြီးတော့စိန်ထွန်းလိုနေရာမျိုးလားစသည်ဖြင့်ကျွန်တော်တို့ရဲ့နေမဲ့တည်နေရာကိုအရင်ဆုံးရွေးချယ်မှာဖြစ်တယ်။အဲ့ဒီလိုနေရာမှာကျောင်းနဲ့နီလာဈေးနဲ့နီလာလမ်းသာလားရက်ွက်တန်လားဒါမျိုးတွေကိုနံပါတ်1အနေနဲ့စဉ်းစားပြီးတော့ရွေးချယ်မှာဖြစ်တယ်။နံပါတ်1အနေနဲ့ကျွန်တော်တို့သုံးမဲ့ဈေးနှုန်းဘယ်လောက်သုံးကြလဲ1000ထက်လား2000လားသို့မဟုတ်1000အောက်လားစသည်ဖြင့်ဒီလိုမျိုးဈေးနှုန်းလေးတွေကိုကျွန်တော်တို့ကိုယ်တိုင်ကနိုင်မဲ့ဈေးနှုန်းတစ်ခုကိုကိုယ်တိုင်ကသတ်မှတ်ထားမှာဖြစ်တယ်။နောက်နံပါတ်3အနေနဲ့ယုံကြည်စိတ်ချရတဲ့လူတနည်းအားဖြင့်အကျိုးဆောင်တာအချံမေးကျင်တာကတကယ်လို့အကျိုးဆောင်တဲ့ရှာမယ်ဆိုရင်ဒီအကျိုးဆောင်ရဲ့ image ဘယ်လိုရှိတာလဲအရင်ဆုံးလေ့လာပါလေ့လာပြီးတော့မှကိုယုံကြည်စိတ်ချတဲ့အကျိုးဆောင်တယောက်ကိုရွေးချယ်ပြီးတော့မှအိမ်ချံမေးရှာဖို့ကျွန်တော်ကအချံပြုကျင်တယ်ပြီးတော့အဲ့ဒီလူကလည်းတကယ်ကျွန်တော်တို့အကျိုးဆောင်တဲ့ပွဲစားကလည်းမတူပါဘူးဒါကြောင့်ကျွန်တော်တို့အကျိုးဆောင်ကိုရွေးချယ်စေချင်တယ်နံပါတ်3အနေနဲ့ယုံကြည်စိတ်ချရတဲ့လူအရန်ကူမှာအရေးကြီးတယ်။ယုံကြည်စိတ်ချရတဲ့ဆိုတဲ့နေရာမှာအိမ်ချမ်းမြေကျိုးဆောင်လားဒါမှမဟုတ်မိမိရဲ့ဆွေမျိုးသားချင်းလားဒီလိုမျိုးယုံကြည်စိတ်ချရတဲ့လူကအရန်ကိုလိုအပ်တယ်။တကယ်လို့အကျိုးဆောင်ရမယ်ဆိုရင်တကယ်အကျိုးဆောင် professional ကြကြအလုပ်နေတဲ့အကျိုးဆောင်တွေရှိပါတယ်။သူတို့တွေနဲ့ချိတ်ဆက်ပြီးတော့ရှာဖွေနိုင်တယ်ဝေယူနိုင်ပါတယ်။ဒါကြောင့်အကျိုးဆောင်နဲ့ပွဲစားဆိုတာလည်းမတူပါဘူး။ဒါကြောင့်အကျိုးဆောင်ကိုရှာပြီးတော့ယုံကြည်စိတ်ချတော့မိတ်ဆွေလိုချင်တဲ့နေရာတစ်ခုကိုရှာနိုင်ပါလေ။နံပါတ်4အနေနဲ့ကျွန်တော်ဂျမ်းမေးတဲ့ကစာရွက်စာတမ်း။စာရွက်စာတမ်းဆိုတဲ့နေရာမှာအိမ်ချမ်းမေးရဲ့အသက်ကစာရွက်စာတမ်းဖြစ်တဲ့အတွက်စာရွက်စာတမ်းကိုတေချာစစ်ဆေးပြီးတော့မှဈေးစကားပြောဖို့ကျွန်တော်တိုက်တွန်းပေးခြင်းတယ်။စာရွက်စာတမ်းမမှန်လို့ပြန်ရောက်ကိုဝယ်တော့အဆင်ပြေပေမဲ့ပြန်ရောက်တဲ့အခါမှာအဆင်မပြေဖြစ်နေတဲ့အရာမျိုးတွေလည်းကျွန်တော်တို့ရှေ့မှာအများကြီးကျွန်တော်တို့တွေ့မြင်ခဲ့ဘူးတယ်။ဒါကြောင့်အိမ်ချမ်းမေးရဲ့အသက်ကစာရွက်စာတမ်းဖြစ်တဲ့အတွက်မိတ်ဆွေနားမလည်တော့မှနားလည်တဲ့အကျိုးဆောင်နဲ့အတူတူစာရွက်စာတမ်းကိုတေချာစစ်ခိုင်းမှနားလေတဲ့ရှိနေတဲ့တူတူစာဝက်စတန်ကိုတေချာစစ်ဖို့တိုက်တွန်းစေချင်တယ်။နောက်နံပါတ်5ချက်အနေနဲ့ပိုင်ရှင်တဲ့ဓာတ်ရိုက်ဈေးစစ်ဖို့အကြံပြုချင်တယ်။ဒီလိုနေရာမျိုးတွေမှာဘလို့တွေတွေ့ရလဲဆိုရင်တချို့ကအဝယ်ပိုင်နာတွေအယောင်ပိုင်နာတွေဆိုပြီးတော့စကားတွေအများကြီးပြောနေရတာကျွန်တော်တို့အများကြီးတွေ့ခဲ့ဘူးတယ်။ကျွန်တော်တို့ရဲ့အတွေ့အကြုံရဖြစ်တဲ့အတွက်မိတ်ဆွေကဝယ်မဲ့လူဆိုရင်ရောင်းတဲ့လူနဲ့ဈေးကိုဓာတ်ရိုက်စစ်ပါ။တကယ်လို့ဝင်းနေတာတောင်မှကျွန်တော်တို့ဖုန်းနဲ့ဖြစ်ဖြစ်ကျွန်တော်တို့ဆိုတခိုင်ကြရင်ကျွန်တော်တို့မက်ဆေ့ချာနဲ့ဖြစ်ဖြစ်ကျွန်တော်တို့ဒီလိုမျိုးပြောပြီးတော့ဈေးစကားပြပြောရတယ်ရှိတယ်ဈေးစကားပြပြောပြီးမှအဝယ်ရောင်းကိုအဓိကဆောင်ရွက်ပေးတယ်။ဒါကြောင့်စာဝတ်ဆိုင်ကိုတေးကြပြီဆိုရင်ဈေးစကားပြောဖို့ကျွန်တော်တို့စီစဉ်ပေးတယ်စီစဉ်ပြီးတော့မှဝယ်သူရောင်းသူဓာတ်ရိုက်ဈေးစကားပြောပြီးစိတ်ကျင်တယ်ဆိုမှဒီချမ်းဒီအိမ်အယောင်းဝယ်ကိုကျွန်တော်တို့တွေအကောင်းဆုံးဖြစ်အောင်ဝန်ဆောင်မှုပေးတာဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေအနေနဲ့အိမ်ချမ်းမြေဝယ်တော့မယ်ဆိုရင်ဒီချက်၅ချက်ကိုသတိပြုဖို့အကြံပေးချင်ပါတယ်။ဒီဗီဒီယိုလေးကမိတ်ဆွေတဲ့အကျိုးရှိတယ်ဆိုရင် Like and Share လေးလုပ်သွားပေးပါဦး။ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်။